Thank you.
မြတ်ဖြစ်ကြတော်ဦးချစ်အောင်တော်တန်းပြည်တော်အမှုသာ၍တမိတော်ခင်တိုင်း၏နေမောင်စဉ်စဉ်မျိုးမြတ်မတ်မျိုးတင့်စာဟုမတ်စဉ်ဝေဝေမြတ်မောင်ကြီးချမ်းမြတ်မိသားစုကောင်းမှုတာဝနာမြေလိုတော်တသိန်းကြပါနာဂုံပြုဂုံပြုချင်းမြတ်စွာလက်ခံပေးပါရန်ဖြစ်ကြပါတယ်ဒေါက်တာကောင်းမြတ်မျိုးချင်းမတ်မမိုးအောင်မိသားစုကောင်းမှုဟာရဘောဇနာဆောင်ဂက်စနီဘုံနဲ့ဒီနေပေါ့ဘုံလူတော်တသိန်းချပ်ပါတယ်ဗုံပြူလက်ဗုံပြူလာလက်ခံပြပါရန်ဖြစ်သွားပါတယ်နမ်ဘာခီယူချောင်းဦးဝင်းမောင်တော်မွေးမွေးမိသားစုကောင်းမှုငွေပေပေလူတော်တသိန်းချပ်ပါတယ်ဗုံပြူတတိယကုံပါဝိပရိသပင်လူတော်တသိန်းကျဂုံပြုစုလက်ခံပေးပါရန်ဆုတောင်ပါရှင်ကျင့်နေမှာကြောင်းစင်းပြီးပါဆုံးတော်ပြီးတော့ရည်တည်စွာရှောက်ထားပါဗျာ
တွေအာရုံပါဗျာ။ယနေ့သာသနာတော်နဲ့2560တခုနဲ့မြန်မာတို့ရဲ့ဝါသစာတက်ကလေး2389ခုနဲ့တဘူလာပြည့်ကျော်10ရက်နေ့ခရစ်နှစ် 2018 ခုနဲ့အေဒီလ10ရက်နေ့မန္တလေးတိုင်းဒေသကြီးဘောဂုံမြို့ကွန်မြူနတီအရာဓမ္မရန်ဒီမဟုတ်ရတာကြောင့်တက်ကြည့်တယ်။ဒီကြောင့်လည်းဒါကတည်းကစံပြောင်းဝင်လာမှုကြောင့်တော့တန်ခါတော်အရှင်မြတ်များတဲ့တဲ့ကောမဟုတ်မြင့်နဲ့ရံွယ်တိတိကြီးရောတိတိပြတာအတိတိကြောင့်တက်တိတိတော်နာတည်းကစံပြောင်းဝင်လာမှုကြောင့်လည်းပရိယပတိမသာသနာတောင်းဝန်များတို့ကိုချူစားမဲ့ပွားများအထုတော်မူကြသည်သင်္ဃာတော်အရှင်မြတ်တို့၏ဘုန်းကြီးခံရေးမိသားရေးဩဝါဒရေးတို့ကိုခံယူပြီးမြို့မင်းမြို့မယံမင်းယံမယွာမင်းယွာမနာယကလူချင်းမင်းအပေါင်းတို့အားဥဋ္ဌိတ်ချာပန်းစင်းလေးရဲ့သံဃာဆွတ်အမလူတကာအလို့မှကျောင်းတကာကျောင်းအမဘုရားတကာမင်းအမဓမ္မဒါနကုသိုလ်ရှင်တည်တည်တို့၏ပစ္စယလူကားကိုခံယူကဝိယဝဆလူငယ်မောင်မဲအပေါင်းတို့လောအားဒါနကိုခံယူလေရဲ့ဓမ္မရန်ဒီမဟုတ်ဝိမတ္တန်တရားစင်နဲ့လုံငန်းစင်ပြန်ပွားရင်တာဏနုခဟပြမဝိယဝဆမှုဆောင်ကွန်ပီချင်းပြင်းမှဥစားဟုံးပြီးနှစ်စင်းမပြတ်စင်ရင်ချင်းမှပြုလို့အပ်သော26ကျင်းများတင်းမြန်တွင်ကာလစုပေါင်းဓမ္မရန်ဒန်ရှင်ပြဝတ်နှင့်ဓမ္မရန်ဒီမဟုတ်ဝိမတ္တန်ဆယ်ရက်အတိတ်ထံအလုတ်တဲ့အလုတ်ပြီးအထုတရားစကံမကြီး၏၃ရက်မြောက်တော်နေ့ဤတော်ရဲ့မြောက်တော်နေ့ဖြစ်တဲ့ဆရာမှုစတာနန္ဒရာရှင်ရဲ့လူတွေကတရားဝင်တရားအထုတော်မူကြလူကုန်သောယောဂီသူတော်စီ1320ကျော်လို့ဤသီလဓမ္မလေးပညာတိခါတည်းရဲ့အချင်းမြတ်ဘုံတို့ကိုအာရုံပြုပြီးတော့အာရုံကဒီစွာအဖြေရက်စက်ဖြစ်အောင်ဓမ္မအတန်တရားဖြင့်တနေ့တာသရာဒုဝိညာစီပြေကလာရဆက်ကလူနန်းချူကြတယ်သရာကျင်းပါရမီရှိကုသိုလ်ရှင်များကတော့အနန္တကဲဝကျေးဇူးရှင်နဘတော်မိမာများဥဒ္ဒတာပါစေကျေးဇူးဆောင်တော်အပြင်ဘောကုန်မြေအနောက်ပိုင်းချောင်းဆောင်ရန်နေကုချောနေမန်မေဝင်းတမီမတ်ချီချီဝင်းတာမောင်ခန့်မောင်မင်းခန့်ကျော်မောင်ပြည့်ကျော်ကျော်ဒီသားစီရမှာလူနန်းဆက်ကပူဇော်ချခြင်းဖြစ်ပါတယ်အတ္တပါမိသားစုသည်ဆွမ်းပေါ်စနအာဟာရဒနာအလုပ်မှာနဝကမအလူလောင်ဝေးချက်25သိန်းလို့ကိုလူဒန်းစက္ကပူဇော်ဈာတိအပြင်မှာစံဆက်ပြီးချက်ပေါ်ရတော့ guest meal for 3 pounds ဆက်ကလုံးကိုလည်းပဲချက်ဆက်သိန်းရင်းနှီးနှုတ်နံလေးလူဒန်းစက္ကပူဇော်ပမှုပြုကြပါလေဆက်လက်ပြီးတော့ပချင်းပြည်နယ်ရှိကွန်မြူနယ်စီတာကြီးရယ်26ကျေးမြောက်တည်တဲ့တရားစခန်းမှာဒလမယောဂီများတောင်းမှုပေါင်းစုရပြီးတော့အပြင်ထာဝရမူလီသာပင်73ပင်နဲ့မြောင်ကြီးတဲ့မောဟကမတို့တိန်တုံတုံချက်တို့လူသားစကပူဇော်မှုပြုကြပါလေဆက်လက်ပြီးတော့ရန်ကုန်တိုင်းချင်းမြင့်နိုင်မြို့နယ်အမှတ်97ဇေကြီးလန်းနေဥလမ်းရတော်ပြည်သည်မံမြုံပပညာမဟာစုရင်ညတောင်းမောင်ထဝရံညမောင်ထအကာညမြေဝနဘုံညံမြေဖူးပွင့်ဝရံမိသားစုများကနေပြီးတော့ရံမောင်တော်နာမြေလူလားပြေနဝကမ္မချက်တဲ့မန္တလေးမြို့နေဥဆိုင်ပါမြေမိသားစုများကနေပြီးတော့တာဏမြေဓမ္မဘုရားတရားဝနဆောင်ကမိဖို့နဲ့တွားတော့သမင်းပေါင်းမှုလူလားအပြည့်ချက်တဲ့တဗံကျေးဇူးရှိမြတ်မြတ်ပြတာတော်ဥချစ်အောင်တဏ္ဍိလောကဥဒ္ဓရာပါစေကျေးဇူးဆက်တော်အပ်ခြင်းဒီဦးနဲ့မြို့နေသမီးဒုက္ခတန်းဤမြေမောင်စင်မျိုးမြတ်မမျိုးတေသာဟုမဆင်ဝူဝီမြတ်မောင်အေးချမ်းမြတ်မိသားစုများကနေပြီးတော့အာရဏမြေလူအပြင်ချက်တဲ့တဗံဒေါက်တာကောင်းမြတ်မျိုးချင်းမမုံမုံအောင်မိသားစုကောင်းမလေးကနေပြီးတော့အာရဘောနာသံကတ်မီဝန်ထွေးပေါင်းဖို့အတွက်ဒီလိုမျိုးချက်တဲ့ဆက်လက်ပြီးတော့နမ္မပြုသူကြောင့်ချေတာနေဦးဝင်းမောင်တမုံဝင်းမိသားစုများမှာ
ထောက်လန့်ဝိသံချက်တဲ့တပံဘူးဝင်းကြည်တော်ဝိမိသားစုနမခူချောင်းပြာမထောက်လန့်ဝိသံပင်ဆယ်ပင်နဲ့လည်းနေတော့ကမတော်နေချက်တဲ့ဆက်လက်ပြီးတော့ဥချောဥချောတစ်တော်နေနေဝိသံစုပမအထေရမဟုတ်မြေကနေပြီးတော့တာနတ်မြေကတော့အပြည့်ချက်တဲ့ကွယ်လွန်သူနှစ်ဖက်မိမှများယေရှု၏ရံကုန်မြေနေဥချုံဝင်းတခဲဆန်းသူတမီခင်ချူဇင်လက်တမြတ်လို့ထက်ဣန္ဒြေဝင်းမိသားစုများကနေပြီးတော့တာနတ်မြေကတော့အပြည့်ချက်တဲ့တပံတပံသောမိမှများယေရှု၏ဥအင်းညွတ်တော်တော်ခိုင်းမိသားစုကောင်းမှုထာဝရဘုရားသမန္တရမန္တလေးမြို့ကနေပြီးတော့ထာဝရမူလသားပါးဆက်ကနေနေတဲ့နဝကမ္မအလုံးမေးချက်တဲ့တမန်တော်ကြီးအင်းနဲ့မုံမယောဂီများအဖွဲ့မုံမေးကနေပြီးတော့ဓမ္မပူဇာရဲ့ကျောင်းဆောင်ဝေယောစာလူတော်အပြည့်ချက်တဲ့ငါးကောင်းလို့ခုလူသားဆက်ကပူဇော်ပါလေဆက်လက်ပြီးနှပြတော်မူပါများအမှုထားလေကချင်းပြည်နယ်ရွှေဘုံမြို့မန်ခါကျေးရွာနေဥလာမြို့တတနာဝီမိသားစုများမှာဓမ္မပူဇာအတွက်ဝေတသိန်းတောင်ချာကွန်လုံးလေးတော်ဖာတိကုမောင်မိခင်ကိရတော်ဝေတော်ယေရှု၍ရံပေါင်းမြတ်နေသခင်မြတ်များဆက်မှုမမတ်သူကနေပြီးတော့ဝေစီယနာဥယျမှာဓမ္မပူဇာအတွက်ဝေအပြည့်တသိန်းတောင်ချက်တို့ကိုတရားဝင်နေရှိပြီလို့လူတိုင်းသက်ကပူဇော်တော်မူကြပါလေအထက်မှာလူရှင်ချင်းများနဲ့တကောကယန္တိယဝေတ္တိမှတရားနာတရားထိုင်ကြရလာကြလို့တော့အမေမဒီကုမန္တမဆွေတော်မြေတို့ရည်သူတော်စင်အလုံးတို့ဟာဘောဓိမြတ်ကျေးဇူးဆဟောကြားရမည်တရားကတော့နိဒာနဝကတန်ရုပ်ပါဠိတော်ပဋိစ္စသမုပ္ပါဒခန်းနဲ့တစ္ဆတန်ရုပ်ပါဠိတော်ခန္ဓာဝကတန်ရုပ်ပါဠိတော်နဲ့ဓမ္မသတိပါဠိတော်ဝိသုဒ္ဓိနဲ့ထရနဲ့မဟာတိကမဟာတိပ္ပဒါပါဠိတော်နဲ့ခုတ္တကနိကေဝံဓမ္မဝရပါဠိတော်ဇံဘုကတိရဝုထုလို့အခြေခံ၍ဟောကြားတော်အိတာမစ္စေရှောင်းရှောင်းလေတရားတော်ဒီတရားတော်ကိုဟောကြားတဲ့မနာချမ်းကြတဲ့ပြီတရားပိုင်းရှင်မြတ်တော်မူသောသုံးလောကထထာတမေညမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးဂုံတော်အာယုပြုပြီးတော့နမောတတလုံးချင်းညီညာဖြတ်ရကရောလာကြပါအောင်သုI'm not afraid to die.
Sa chan na lo thai bi Kwa cha la ta no te ya dhamma mya ko Ayunava se kwa ve Sa le na yu ma ta na cha va vi Tu a lo Yoke paong tu la paong lu Tu a lo na tu la paong lu di Ko yi cha ma cha sa yi cha na cha Haraya na lo e yi ကျင့်တဲ့တန်ရှင်းခြင်းနဲ့ပြည့်စုံကြပြီလေရှင်မမြတ်ဗုဒ္ဓဟောကြားတော်မူခဲ့သည့်မြတ်သက်သာဓမ္မဒေသနာများကိုနားလည်နာကြားနိုင်ကြပါစေနားရတဲ့အတိုင်းနဲ့သိပါစေသိတဲ့အတိုင်းနဲ့ကျင့်ကြံကြိုးကိုပွားများအားထုတ်ပြီးဒီဘဝဤခန္ဓာနဲ့အရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်မြေ သူရောင်းမြတ်တနာအရိယာအစစ်ကြီးတွေဖြစ်ကြပါစေလို့ကိစ္စဓမ္မဖြင့်ကျေးဇူးဆံမြန်မာမေတ္တာအာတိတမေတ္တာဝန္ဒနာဖြင့်ရှိဥစွာမေတ္တာပုလို့အပ်ပါလေအလုံးဂျမ်းမာချမ်းသာပါဒနာပြုတော်နိုင်ကြပါစေ เมตตาอาติกะเมตตาวรณนาภิเศรุษาเมตตาพุทธะปิวิสรว่าติสสาธรรมะเนี่ยเสร็จแล้วที่เราเจริญสร้างมาขึ้นมาอะไรติสสาธรรมะเนี่ยเจริญสร้างมาสรว่าพอที่เราติดเนี่ยเตยอนุโลปิยะเมเตยนัมเมลิกะบาละเนี่ยเมตตาวิเศษชาญ ไอ้ตามิสริยะช่างช้าไหนบ่อย่างนั้นดิไอ้ตามิสริยะบลาติจောက်เสียกองเลยสรว่าโพธิตารกะนี่เนี่ยทูจริงปิแล้วสุนิมัตตินี่มาอเตยเสร็จเจซุสัตว์ไปเลยลูกป่ะเนาะครับครับอารมณ์เนี่ยสิบ่รู้เนี่ยที่ตักกะปัญญาต้องมาโหตะจามีนี่ก็เนี่ยสอดแล้วล่ะพี่น้องชาว ตะจามิจีสรว่าตัมมันปกโกมะหุบะตุแลต้อตาปกโกจีเนาะอะเวตะกะปัญญาตกโกนาจามันตาพี่น้องมาขันธัญญายะตะบอปองพี่เนี่ยนิมมุงสงเอติสสะนี้แหละใส่พี่น้องมาต้อตามาติเกยะนะตะจามิจีอะตะนี้จะตะจามิจีหาลูกพี่สนาพี่แล้วพระอาจารย์ก็ไม่ติดหูชา อสิเมยาดุริกาทุกขปัตตัสสะนิทุกขปยาปัตตัสสะนิเมยาโกกาปัตตัสสะนิโตกะหุตุตัพเพปิมานิโนเอตาวรัสสะอเมตัมมะนังปุญญะนัมมะนังตัพเพเทวานุโมทันตุตัพพะตัมปะติตติยา ธานันตนันตุตันตายะติลารักขันตุตัปปะนาภาวนาภิรณังตุกสันตุเทวตากนาทุกขปัตตัสสะนิทุกขตัณหาอนันตาอาลุมาอะลังสงฆ์สิญญะอปองมะนะลุญญ์ฉิญญะ อลังสงฆ์เสียอปองมาในบาลเลยทุกข์ทุกขปัตตัสสะในทุกขเบยปัตตัสสะในมัญญะเบอปองมาในกินเวจิญญะเลยเบกาเลยกินเวจิญญะเบยปองมาในกินเวจิญญะเบกาเลยกินเวจิญญะ ဘုရားမန္တန်စနေတုကံဘေယမန္တန်စနေဘေယမောကပတ္တန်စနေတုကံခွန်တုတံဘေမိပါဠိနောအဲ့တော့လူမျိုးအပြင်အာမြန်မာနိုင်ငံမှာဆိုလူမျိုးတရာ၃၀နှစ်မှာ၅မျိုးတော့တိုင်းဆိုတိုင်းရဲ့နာမည်အပါဘောကမ္ဘာလူကမ္ဘာသားတေယုကလာဂျမအမေရိကန်ရုရှား အစိုင်းရအမည်နာမလေးဘလို့ပဲကွက်ပြကွက်ပြလူမျိုးရဲ့အမည်နာမလေးဘလို့ပဲကွက်ပြကွက်ပြ
စန္ဒအမြင်တော့တဒန္တစာတစ်ထပ်တည်းပဲဖြစ်ပါလေ။ဘယ်လိုမျိုးကမင်းမင်းဘယ်ဘာသာဝင်မကွာမင်းမင်းဗုဒ္ဓဘာသာဉာဏ်မကခရစ်စတန်ဘာသာဝင်ညာအစ္စလာမ်ဘာသာဝင်ညာဂျိန်းဘာသာဝင်ညာမဟာမင်းဒီဘာသာဝင်ညာယမနဘာသာဝင်ညာဘယ်ဘာသာဝင်တွေကိုပဲမင်းမင်းဘာသာအမည်နာမသာကြွပြတယ်ကြွပြကြတယ်ဒုက္ခလို့ဘေးလို့တောကလို့ဘယ်သူကြုံခြင်းတလဲလို့မေးဘယ်လိုပြောမလဲကြုံကြုံပါဘုရားမကြုံခြင်းရဘူးဆင်းရဲကလည်းလွတ်ခြင်းနဲ့ဘေးကလည်းကင်းခြင်းတောကမှလည်းငြိမ်းချမ်းခြင်းနဲ့ဆိုတာဒါအားလုံးကဘာတကဘာတတဝအနန္တအားလုံးဘာသာလူမျိုးကိုခွဲကြတဲ့တရားဝါဒိုင်းရဲ့စန္ဒလို့ဒီလိုပြောရမယ်နော်မှန်ပါဗျာဒါကြောင့်မို့လဲတပ်ပင်ဟွန်တူတပ်ပိပပါဠိတော်လို့ဒါဒီစန္ဒသုံးလို့ဟာတတိတိပဲရှိကြပါဗျာအဲ့တော့ရှင်းပြလို့လည်းပဲဟာဘာသာဝင်အတိတ်တည်းကမိမိရဲ့ဘာသာလျောက်ဗုဒ္ဓဘာသာကလည်းဗုဒ္ဓဘာသာလျောက်ခရစ်ယာန်စနာဂျေမဟာမေရမနာဘာသာကလည်းသူရဲ့ဘာသာရေးအခမ်းအနားကြီးတွေစူတောင်းမွေးနေမှာဆင်းရဲခြင်းများပါစေဒိဋ္ဌိများပါစေတောကတွေမှာငြိမ်းချမ်းပါစေဒီလိုပဲကမ္ဘာသူကမ္ဘာသားတတ်တော်အနန္တဘာသာရေးအခမ်းအနားတိုင်းမှာစူတွေပေးကြတယ်စူတွေတောင်းကြတယ်ဘုံလားဟုတ်လားမှန်ပါဗျာအဲ့တော့အရှင်များတဲ့အဲ့လိုကမ္ဘာလူကမ္ဘာသားတတ္တဝါအနန္တသူရဲ့စန္ဒကတော့တကယ်ဆင်းရဲကလည်းလွတ်ချင်တယ်ဘေးကလည်းကင်းဝေးချင်တယ်ဒုက္ခကလည်းနည်းချင်လို့လို့အမျိုးမျိုးသောအကောင်းဆုံးဆိုတဲ့အရာကိစ္စဝိစ္စတွေကိုဆောင်ရွက်ပြီးတော့ဟိုစုလေတောင်းပြကြတယ်ဗျာလေစန္ဒလေးပြုတယ်ဒါပေမဲ့လည်းတဲ့အဲ့ဒီလူစီရကလည်းငြင်းနေနေတာဘူးဘေးတွေကလည်းပြလိုက်ကြတာတောကကလည်းငြင်းနေပါဦးဗျာတဲ့တပည့်တော်ပြလိုက်တာလောကကြီးမှာယောဂီတော်ကိုပြောချင်ကိုလိုချင်တဲ့စံတန်းနဲ့အာလုံးပြည့်စုံကြလားလို့မေးရင်ဘယ်လိုပြောမလဲပြည့်စုံပါဘုရားပြည့်စုံဘူးအဲ့တော့ဘေးကလည်းမကင်းစေရကလည်းမြန်တောကလည်းမငိမ့်မဲ့ဖြစ်တာဘာကြောင့်လဲများလို့တောတာဘာသာမင်းကြီးကဘုရားကိုဆောက်တာနော်မှန်ပါဗျာအဲ့တော့မြတ်စွာဘုရားကချက်သားရည်တဲ့အဲ့ဒါအိတ္တမစ္စရိယကြောင့်ကွာတဲ့ဟောကြည့်စမ်းဘာကြောင့်အိတ္တမစ္စရိယကြောင့်ကွာအိတ္တဆိုတာကလူစုတိုင်းအိတ္တဆိုတာဘာလဲလဲလူစုပါဗျာယာမာဒပေါ့ဗျာအဲ့တော့အိတ္တံဆိုတာကလူဆိုတာပြည့်တဲ့ကံကမစ္စရိယဆိုတာဝန်တူတာဟိမစ္စရိယဆိုတာဘာလဲဝန်တူတာဝန်တူတာလို့နှမျောတာလို့ကစီနေတာအဲ့ဒါကိုမစ္စရိယလို့ခေါ်တယ်ဒီဝန်တူခြင်းမစ္စရိယအိတ္တံလူဆိုခြင်းအိတ္တံဝန်တူလေးမစ္စရိယဒါရီရလည်းဘယ်ကလာလဲမေးဒေါသကဘယ်ကလာဒေါသဒေါသဣတ္တဒေါသဣတ္တမစ္စရိယကုတ်ကဲ့စင်သာတည်တဲ့အဲဒေါသကလာတဲ့ဣတ္တလေးမစ္စရိယလေးကုတ်ကုတ်စာလေးအဲ့တော့ဒေါသစိတ်ကလေးများပေါ်လာပြီဆိုရင်ဒေါသဆိုတာနူးညံ့တာလားကြမ်းတမ်းတာလားကြမ်းတမ်းတာပါဗျာဒါကြောင့်မြတ်စွာဘုရားကမနောဟောဘင်္ဂမဓမ္မမနောတ္တမနောမေယမနတာစေမတ္တေနမန္တိဝါကရောတိဝါတတောနံဒုက္ခမနွေတိသကဝဝဟတောပတံသူတိချာချာဥဒ္ဓစွာမြတ်ဟောတာစိတ်ဓာတ်ဖြင့်ရှိသွားကောင်းဆောင်ရှိဖို့စိတ်ဓာတ်ဖြင့်ဥဆောင်ဖို့မနောဘုံမဓမ္မမနောတ္တမနောမေယမနတာစေပတံဒိနမနတာစေပဒုတ်ထေနမနတာစေပဒုတ်ထေနအကနိချက်နဲ့ဒေါသစိတ်ဝိနမပေါ်လာပြီဆိုရင်
တွေ့ရဲ့ကာယကဝစီကတိဟာနုညံမာလာចန္တန်ចန္တန်ပါဘုရားကာယကဝစီကံចန္တန်ရဘာကြောင့်လဲလို့ပြီးဝင်းနေတာစိတ်ကြောင့်ဘာကြောင့်ဝိညာဉ်ရဲ့စိတ်ပါဘုရားစိတ်ကကျန်းရင်ကာယကဝစီကံလည်းဘာဖြစ်လာလဲចန္တန်ကျန်းတယ်ဘယ်ကြောင့်စိတ်တာရှင်သောဘုရားစေတ္တနနယတိလောကစေတ္တနပရိကတတိလောကမှာစိတ်ကပူဆောင်တာဘုဒ္ဓကပူဆောင်စိတ်ကပူဆောင်ပါဗျာဒါကြောင့်မြတ်စွာဘုရားမိမိရဲ့ဘဝကိုတိတ်ပြီးတော့ငြိမ်ချမ်းသာခြင်းနဲ့ဒီလောကပရိဒီဝကလူငြိမ်ချမ်းသာမှုရခြင်းနဲ့ဆိုရင်ကိုယ်စိတ်ကိုရှုပြောပါလေကိုယ်စိတ်ကိုရှုပါဗျာပြန်ကြပါဦးကိုယ်စိတ်ကိုကိုယ်စိတ်ကိုရှုအဲ့ကိုစိတ်ကိုကိုယ်စိတ်ကိုကိုနိုင်အောင်ရှုနိုင်တဲ့ပုဂ္ဂိုလ်တွေဘာကျေစုများတယ်လဲဘုဒ္ဓံကလောကံတံမေဟိစိတ်ံယတနာကံပတိအာတောကံဝိရဒံခိမံဧတံမင်္ဂလမုဒ္ဓမံအဲ့မိမိတဏ္ဍာမှာပေါ်လာတဲ့စိတ်ကိုမိမိရှုမှတ်နိုင်မယ်ဆိုရင်နဲ့ကိုယ်တဏ္ဍမရစေကိုနိုင်နိုင်နေနေရှုမှတ်တာနိုင်မယ်ဆိုရင်မြတ်စွာဘုရားပါတော်လေဘုဒ္ဓံကလောကံဓမ္မိနမတေလောရံကိုသိခံနိုင်နေကွာဟေးမှတ်တာနော်မှန်ပါဗျာကိုစိတ်ကိုကိုရှုနိုင်တဲ့ပုဂ္ဂိုလ်ဒီနမတေပါတယ်လေလောရံကိုသိခံနိုင်တယ်ဟေးပါဦးသိခံနိုင်လောရံကိုသိခံနိုင်ပါဗျာနမတေကြာမှတ်တာနော်လောရဟံဆိုတာလူတိုင်းမတူလားပြည်ပါဘုရားဘုရားတော်ဆောင်းလို့ရရဲ့ဘုရားပါဘုရားအဲတော့လောကနဲ့မှဒီမာတိလောကဝိချွေခြေပါလေလာဘောအလာဘောရာတော့အာရတော့ဒိနမတနာဒုက္ခဒုက္ခဆိုတဲ့အေးလောရတရားရှစ်ပါးလောရတရားဘုရားမှာရှစ်ပါးအဲ့တော့ကောင်းတဲ့လောရကဒီမှာမကောင်းတဲ့လောရကဒီပါဟုတ်ပြီနော်အဲ့တော့ခန္ဓာရဲ့လို့ရနိုင်လို့တော်ကောင်းတယ်လောကရန်ကင်းလို့ရရလားရပါဘူးဗျာ။ဒါကမှမနာ။အဲ့ဒီလောကရန်ဓာတ်ကိုခံနိုင်ဖို့နံပါတ်၁ဘယ်သူစိတ်ဘယ်သူရှုရ။ကိုယ်စိတ်ကိုရှုရ။အဲ့ဒီမှာမနာနော်။ကိုယ်စိတ်ကိုရှုနိုင်တဲ့ပုဂ္ဂိုလ်ဒီနံပါတ်၁လောကဓာတ်ကိုသိခံနိုင်တယ်နံပါတ်၁ပါလေ။ဟုတ်ပါဘူးဗျာ။နံပါတ်၁ကယတစိတ်တနာကမ္မတိတဲ့။အကျဉ်းစိတ်ကလေးဒီနာကမ္မတိမတုံ့တော့ဘူး။ကိုယ်စိတ်ကိုနိုင်အောင်ရှုနိုင်တဲ့ပုဂ္ဂိုလ်ဒီရှုတတ်သောပုဂ္ဂိုလ်ဒီရှုဖို့ရအလေးအချက်များများဆောင်ရွက်ထားသောပုဂ္ဂိုလ်ဒီအာစိတ်နကအာကောင်းထားတဲ့ပုဂ္ဂိုလ်ဟာဘယ်လိုလောရနဲ့တွေ့တွေ့တိတ်တိနေတာလဲပြရန်ခတ်ဘူးတဲ့အေးအေးဆေးဆေးတိတ်တိနေနေလေတူလို့ကတူလို့သွားတယ်လေစိတ်တိတ်တိနေတာလဲပြရန်မခတ်ဘူးမပူလောင်ဘူးပေါ့ဗျာဘယ်လိုစိတ်ကလေးရှုဘုရားရှင်ကယောဂိတို့လည်းဒီမှာတရားစခန်းလာမှနာပူလောင်ခြင်းလားငြိမ်းချမ်းခြင်းလားငြိမ်းချမ်းခြင်းလောကဓာတ်တွေကပကြုံလားကြုံလားဘုရားရှင်ကလောကဓာတ်ကိုသိခံနိုင်ဖို့ပြီးတော့ပြကြုံလာတဲ့လောကဓာတ်ကဘယ်လိုပဲဖြစ်ဖြစ်စိတ်ကလေးကတိတိငြိမ်းငြိမ်းအေးအေးချမ်းချမ်းလို့ဖြစ်ဖို့ဆိုရဲ့ဟဲ့ဘသူစိတ်ဘသူရှုပါဘုရားရှင်ကဘုရားရှင်ကအဲ့တော့ဘာလဲဘုရားရှင်ကစိတ်ကတိငြိမ်းလာတဲ့ညဘာဖြစ်လာလဲအာတော့ကံတောကရကေပါရကေလာတောကရကေလာတောကပြိဒီဝဒုက္ခဒေါမနတာဥပါယနာတောကအစရှိတဲ့တောကဆိုပူဆွေးတာပြိဒီဝဆိုတာကငိုကြွေးတာပြိဒီဝဆိုတာလည်းငိုကြွေးတာဒုက္ခဆိုတာကိုဆင်းရတာမစားနိုင်မတောက်နိုင်တလဲလေးတပိပိဖြစ်ပြီးတော့ဆင်းရတာပေါ့ဗျာဒေါမနတာဆိုတာစိတ်ဆင်းရတာဒုက္ခကကိုဆင်းရဲတာဒေါမနတာကစိတ်ဆင်းရဲတာဘုသူစိတ်ဘုသူမရှိနိုင်ဘုသူကိုဆင်းရဲတာအဲ့ဘုသူကိုတကယ်နဲ့အောင်ရှိနိုင်တဲ့ပုဂ္ဂိုလ်ကြတော့တောကလည်းညီနေတယ်ပရိဒေဝဆိုငိုကြည့်ပြီးတတ်မှန်လည်းညီနေတယ်အတောကဝိရဇံဝိရဇံရဇောရဇံမြေပေါ့ကိလေသာမြန်မာဝိကိနေမြန်မာလိုပြန်ရရင်တော့မြန်မြန်ဆန်ဆန်ဒိဋ္ဌိပြုတယ်
ါတယ်မြန်မာဆန္ဒပြေယူလို့ပါတယ်ဘယ်သူစိတ်ဘယ်သူရှုနိုင်ကိုယ်စိတ်ကိုရှုနိုင်ပါပြီလေနော်ကောင်းပြီခေမန်နမငါချက်ခေမန်အပတနိဗ္ဗာန်နံတာကိုယောဂရနားလည်တယ်ကတိုက်ရိုက်ပြောတော့မြန်မြန်ဆန်ဆန်သောတာပန်ကြီးပါတယ်မြန်မြန်ဆန်ဆန်သောတာပန်ဘာသာမှန်ဒီမှာပရမနိဗ္ဗာန်မရဘူးလားဟုတ်ပါဘူးခေမံအမတနိဗ္ဗာန်တောင်းလာဒါကြောင့်လောအလုပ်တော်ကမေးကိုယ်စိတ်ကိုယ်ကိုတကယ်ရှုနိုင်တဲ့ပုဂ္ဂိုလ်ဒီတေလောကဓာတ်ကိုသိခံတယ်နေ့စိတ်တည်နေတယ်သုံးတောကတည်နေလေးဒေဝိဉာဏ်ဉာဏ်ပြုတ်တယ်ငါတောတာပနဲ့ချက်ညာလိုက်တဲ့အကျိုးတရားရဲ့လက်ရမှုနော်ဘုသူစိတ်ဘုသူရှိကိုစိတ်ကိုရှိလောကီမှာကုသိုလ်ပြုတဲ့အကုသိုလ်ပြုတဲ့ဘာပဲဖြစ်ဖြစ်ကုသိုလ်ပြုတယ်ဆိုတာလည်းရှိကဘုကုဆောင်တာစိတ်ဆောင်တခါရုပ်တွေအကုသိုလ်ပြုတယ်ဆိုတာကလည်းဝိနည်းကဘုရားဥစ္စာစိတ်ဆောင်ဘနာသာစေပတန်ဒိနာပါတန်ဒိဝံကရောတိဝံမနာသာစေပတန္တနာပတန္တဒုညသိဝိဒ္ဓစိတ်ကလေးမနာသာစေမိမိတို့ရဲ့ဝန္ဒမှာပေါ်လာပြီဆိုရင်ကုသိုလ်ပြုခြင်းနဲ့စိတ်မေတ္တာပို့ခြင်းနဲ့စိတ်ဘာဝနာကမ္မဋ္ဌာန်းစီပြန်ခြင်းနဲ့စိတ်အများအကျိုးတန်ကိုလိုတဲ့စိတ်ခရိပတန္နာကြီးညိုဝဲရမြင်စားပေါ်ရာนูญญะเนี่ยเสสเสตะเตะวะนะมากินมาบิဆိုရဲ့ဘာတတိမကရောတိဘာသူရဲ့ကြောဆိုပြုလုပ်တဲ့ကာယကဝစီကံเนี่ยจันทန်းมาล่ะนูญญะนูญญะครับเมตตาธรรมนูญญะนะโหเนี่ยครับมนานาเสปโตเกณะมาตะติวังกรောติวาวะนะมากายกวสีกันจันทန်းล่ะบิจันทန်းเนี่ยดอทาสิทธิ์เนี่ยพอล่ะบิဆိုရဲ့အဲ့ဒါမစ္စရိယနေမှာပေါ်လာပြီလို့သူရဲ့ကာယကဝစီကံကနုံညံ့ပါလားချမ်းသာပါလားချမ်းသာပါပါဘုရား။ကြောက်စရာကောင်းရဲ့နော်။ဘယ်လောက်ဒီကြောက်စရာကောင်းတယ်ဆိုရင်တို့ကသမဗျာရှင်ကိုရောမြတ်ကြီးလက်ထက်ပဲဆိုကြပါစို့။အဲ့ဒီမှာတက္ကတူကကိုယ်ဒီတပါးလို့ဆိုကြပါစို့အတူလေးမြုပ်ကကြီးလေးဝဲချောင်းလေးစားချောင်းလေးစားပြီးတော့အဆရာတော်ပြီးပြီးတော့မှချီချူကိုကချောင်းနိုင်ကုန်ပြီဟောတပြည့်လုံးကလည်းဝါမွန်ချီချူလေးစားပို့ပွဲကိုရိယာကဝိဒိကလည်းလေးစားကိုချစ်တရားလည်းတောင်းကောင်းပေါ်များကောင်းတော့ဒီဆရာတော်ဝိုင်းပြီးတော့ချီချူရလေးစားကြတလုံးနဲ့နေရင်ကလေတဲ့ကြတော့တောရစောက်တည်နေတဲ့ဆရာတော်ကဟိုတီစီဝရဒုတိယလက်ဆောင်တောရလက်စောက်တည်ပေါ့ဗျာတောရစောက်တည်ကမှတတော်ကနေတတော်ကိုအခုအဆက်မှာကျုံညာရွာမှာဆုံးခံရတယ်ဆုံးခံတာလို့လမ်းမှာဆုံးဖို့ပြေပေါ့နော်တော့တောရစောက်တည်ကြအဲ့ဒါနဲ့အဲ့ဒီတန်ခါကတောဒီမြို့တိုင်းမှာလည်းဆုံးခံဆုံးခံတဲ့ခုနကကြောင်းဆောက်တဲ့ကြောင်းပကအိမ်ရှိပြီတော့ပြန်လာကြမှာဘုဒ္ဓဂါနလည်းသူကလည်းသမင်းစားမဲ့ဘောအပြင်းစင်ဘုံမှန်အချိန်ခုနကညာတော်မြတ်ကလည်းပဲသူအိမ်ရှိကိုရောက်လာကြောင်းလာတဲ့အချိန်ကတော့ဟာကျေရနိုင်ရဆက်နိုင်ရကြောနေပြီအာဆရာတော်ဆုံးမြတ်ပြည့်စုံလာတယ်တော်ရှောက်ပမာဗျာအရှင်မြတ်ဆုံးခံလို့ဆုံးကုန်တာအစဉ်ပြေချောမွေ့တော်မူခဲ့ပါလားတခါကြီးအချိန်ရှိပါသေးတယ်အရှင်မြတ်ကမပြည့်စုံဘူးတခါကြီးသူဆုံးလို့နေတယ်လို့ပြောဦးမယ်ဆုံးခံမှုရအချိန်ရှိပါသေးတယ်တခါကြီးတော်လို့ကြတော့တခါကြီးသဘောပေါက်သွားတယ်အားလည်းရှင်မြတ်ကတော့အေးစွန်းစားကြွတော့ပါဗျာသူတော့ပြေးလျှောက်ပါဒါနဲ့ရှင်မြတ်ကိုပြန်ဆုံးလိုက်ပါလေကဲကဲရှင်မြတ်ဘယ်လိုကြောက်မှာလဲပြန်အာသူကတော့ရဆက်ကြည့်လားဘယ်တော့ဘာလို့
အာရှိပြတော့မတော်တာအဝေးကြီးပဲဗျာနေရာလည်းချစ်ချစ်တော့ပြန်လာရှင်ရသိပ်ပင်မှမှာပါဗျာဟိုတို့လောပါလာဗျာတပိတော့ကိုလည်းချင်းမြောက်တော့အဖြစ်လေရှင်ရဟိုတပိတော့ကျောင်းဆောက်ပြီးတော့မှကိုယ်ွယ်လာတဲ့ကျောင်းရှိတယ်ဗျာအဲ့ဒီကျောင်းမှာရှင်ရဂဏိတရတာများတရင်တော်မှုနေတော့မှဒီလိုကိုချင်းမြောက်ပါဗျာဟိုနောက်တစ်နေ့မနေ့ကျတော့အရှင်မြတ်ရဲ့လူတွေကကျောင်းတိုင်ကိုကြီးဆရာတော်ကနှစ်ပါးလုံးပြီးတော့အာယုံဆုံးကပ်တယ်ပြီးတော့ဟိုတပည့်ကျမ်းမှလည်းအရှင်မြတ်တော်ရဆက်တော်ရပါရဲ့အရှင်ပြည့်တဲ့ညမှာပုံဝင်လို့ရအောင်ပြီးတော့မနေ့တည်းကတပည့်တယ်လည်းအပြည့်ဝလောင်းလို့ရှင်ပါလေညာပြီးတော့ချင်းရောက်တော့အပြင်ဒါလေးတော့အရှင်မြတ်တရင်တော်မတိခံပြီးတော့ဘုရားညာဆရာဆရာတော်လည်းစိတ်သိပ်ပြီးတာပေါ့ဒါနဲ့ကျောင်းဘာတော့အရှင်ရလည်းနားရအောင်ဘုလိုကြောင်းပွားချဆိုပြရကြောင်းပွားတော်တော့ကြောင်းပုံကြီးလာကျမတို့နှမ်းမြင်နေအဲ့ဒါပိုတကာနဲ့ပုံနဲ့ပါလာဟုတ်နှမ်းမြင်တကာဥစ္စာအောင်လို့ဆရာတော်ပဲ့ပြင်လာတော့ဘုရားကြောင်းမှာနှမ်းတော့မြင်တော့မြင်ပြီမြင်ရတာကမြင်တာသူကြည့်တယ်ပါလို့အဲ့တော့ကအာဂါဒုက္ခဝိတ္တစာအာအာတိကဝိတ္တစာဆိုတဲ့အတိုင်းဝိနည်းတက်တာကလည်းအမိပေါ့ဆရာတော်ကြွလာတယ်ကမ။အဲ့ဒီဆရာတော်ကြောင်းတိုင်အဝတိကဆရာတော်ကိုချက်ကတော့ကတော့ပြီးတော့မှအဲ့ဒီမှာတကားဆောက်တာပေါ့အရှင်များဟိုဒီဆရာတော်ကတော့ရဆောက်နေတဲ့ဆရာတော်ပါဗျာ။ဘယ်တော့ကလည်းတော့ဘယ်တော့တော့မှမဟုတ်လို့ဒါအလုံးမတန်နေရာလည်းချစ်ချစ်တော့ပို့ပြီးတော့ကဒီအရှင်မြတ်ကိုဒီမှာတညတာညတရင်တော့ပို့ပြီးတော့ပြန်လာရခြင်းဖြစ်ပါတယ်ဗျာဆင်းရဲဒီဆရာအကမှုဆရာတော်ကိုဟိုတညတာတဲ့ကိုကိုပြုတော်မူပါဗျာလို့တရားဆောင်ဆရာတော်ကဘုရားခင်ဗျားဆောင်တဲ့အကြောင်းကိုခင်ဗျားဆောင်တဲ့ခင်ဗျားလို့ပြောဆိုတော့ဆောက်တာဆောက်တာလှူတာလှူတာလည်းလေရေစက်ချတူတန်းပြီဆိုတော့ကကြောက်တယ်ဘုရားလို့သဆိုင်တော့လားအဲ့တော့ဝင်းနေကအစ်တာလို့ဆိုတာဒါကြီးကိုပေါ်ချတယ်ဒါကသာရပြီလားပြောရှာအောင်မမလာပြီးတော့စစ်စစ်ပြန်လာဒါဆိုပြီးတော့ဘယ်နာလေးထားရလဲတက်နောကျောင်းမှာထားဖို့လဲလည်းနင်းနေထိုးရဒါသူပြောတဲ့ကမ္ဘာကျောင်းလေးတဲ့ဟိုဆရာတော်ပဲပြည့်တဲ့ကတည်းကဟိုမှာကျတော့ဂရေနာလည်းမရှိအမိုက်ကြီးကလည်းရှုပ်သွားတရားကြီးကလည်းဆရာတော်အာဂါမုဆရာတော်အာနာလိုက်တော့ရဆောင်တဲ့အာဂါမုဆရာတော်အာနာအရှင်မြတ်ဟိုခဏလေးရှိခံတော့ဗျာဆိုတူတော်လေးအင်္ဂါလုံးတမန်ခေါ်လာနေညာခေါ်လာတော့အကြောင်းကိုတန်ရှင်းလေးပါလေဆိုပြီးတော့ဆိုပြီးတော့ဟိုရှင်မြတ်ဒရေတမွေရတဲ့ဂရေပေါ့ဗျာအဲ့ရဂရေမာလေးပြီးတော့အလုံးပြင်စင်ဂရေမာလေးပြီးတော့ဘုမတော်ဗျာအဲ့ဂရေလေးနဲ့ပဲချိန်ဆက်ရအောင်ပြီးတော့ရှင်မြတ်တင်ငန်းလည်းပဲတိတ်ဒူဝန်းနေတယ်ဗျာအဲ့တော့ရှင်မြတ်တစ္ဆေဘုရေဒူတေဆောင်းနေဆိုတာကိုပြီးတော့အကခတ်နေပါဗျာအဲ့တော့ရှင်မြတ်ပါလာတဲ့တစ္ဆေဘုရေကဲကတပိတော့ကိုဒွိစုံအဘိဓိယပြမထွက်တဲ့ပြတာအရှင်မြတ်ကဒီတက်မှိုက်တဲ့ကတိလေးကိုပြပြတော့မှဆွမ်းမှာပါဗျာဒီလိုချင်းရသွားပြီဒီလိုအခုအစ်စ်ကမှတင်ကန်ဒွိစုံလို့အရှင်မြတ်ဝေယုံပြပါဗျာပြီးတော့အရှင်မြတ်စံမြေလက်ရှိဗျာဒွိလို့အင်းကဒွိလို့စက်တာကိုခေါ်ခဲ့တယ်ဗျာခေါ်ရတဲ့ပုဂ္ဂိုလ်ပေါ့အဲခေါ်တဲ့အရှင်မြတ်ခေါ်ရတော့ဗျာဆက်ချအဘိနဲ့တော့ဒီမနေ့ကြာလို့ရှိရင်ဒီလိုကြောက်တယ်ဆရာတော်ရဲ့အရှင်များရဲ့ပြီးတော့ဘယ်နဲ့အာဝဆုံးကပ်ပါဗျာဒီဆုံးခဲ့ပြီးတော့လက်ခံပြပါဗျာဒီမှာတော့ခုခဏလေးပဲခရင်တော့မှာပါဗျာတရားကြီးကလေးမျိုးသောစကားကိုလျှောက်တာတရားကြီးကဟိုဒီမှာဒီမှာတော့ခေါ်ပါဘာအရေးချင်မှာအဲ့တားမစ်တယ်ဘယ်တော့ကြောက်စရာကောင်းလဲမရှိတဲ့မရှိနိုင်တဲ့အကူညာအဲ့တော့ဘုရားကြောင်းတိုင်ဘုန်းကြီးဝင်လာပါဒေါ်လာဒေါ်လာအင်နာမစ္စရိယံကောကောစင်သာတိဒေါ်လာစစ်ကိုပါစစ်ကိုဒေါ်လာစစ်ကိုဒေါ်လာဆိုတဲ့စစ်ကြီးကပေါ်ရင်ဘုရားပေါ်လဲဟုတ်ပါဘူးမနှောဆိုတာဟာရယုတ်တယ်ဟာရယုတ်ဆိုတာသူကတော့တလုံးသွေးကုန်လုံးရှိတဲ့နေရာတတိယရေချမ်းအဲ့ဒေါ်လာစရိပ်ပေါ်ရတဲ့ဒီရင်ချိုင်းကဒီတလုံးတွေးကုန်လို့ရှိတယ်နှလုံးမှာမနှောမှာပေါ့ဒါကြောင့်သူအားလုံးတို့တော့ဘာလို့
ဒေါသဖြစ်ခုတလားဖြစ်ပါရဲ့အလုံးကြီးတာမှာဒုက္ခမလေးပေါ်ဒုက္ခမလေးရောက်ပြီးတော့ဒီကောပေါ်တာအောင်ထိုင်အလုံးတရားနာကြည့်တဲ့သူတော်ကောင်းတွေအလုံးကိုကျင့်ကြည့်ပါလေဟဲ့သူတော်ကောင်းဒေါသဖြစ်ခုတလားဖြစ်ပါရဲ့ဗျာဒေါသဖြစ်သူတော်ကောင်းနှလုံးသွေးခုန်လုံးဘယ်လုံးနေလဲနှလုံးသွေးခုန်လုံးဉာဏ်နဲ့မှရိုက်ချက်ကပျော့သလားပြင်းပြင်းပါရဲ့ဗျာဒါစာကြည့်ဖြေတာလားကိုယ်တွေ့ဉာဏ်ဉာဏ်နဲ့ဖြေတာကိုယ်တွေ့ဉာဏ်ဉာဏ်ဖြေတာအဲ့ကိုယ်တွေ့တဲ့နော်မှန်ပါဗျာအဲ့ဒေါ်လာဖြစ်ကြလားဟုတ်မှန်ပါဗျာဘုံဘုံနဲ့ဒေါ်လာဖြစ်တယ်သူတို့ကောင်းလို့အားလို့ဒေါ်လာမပေါ်ဘူးလားပေါ်ပါဗျာပေါ်လာတော့ရဲ့ပုဒုစင်ပဲအဲ့ဒါပုဒုစင်ပြီးတော့ဒေါ်လာမရှိလို့ပြောတာကတော့လိမ်ညာမှုတက်တက်လို့တာမှန်မှန်ပါဗျာဒေါ်လာဆိုတာအနာဂတ်ကြမှာပြီးလိုက်တယ်လားမှန်ပါဗျာဒေါ်လာကိုလည်းကြမှာပြီးလိုက်မှန်ပါဗျာသူတို့ကဒေါသဖြစ်တော်မူကြလို့သူတို့အနာဂတ်နေလို့တရားကြည့်လို့ဘူးလဲဟုတ်ပါလားဘယ်ဘလို့မှအာဘောင်းနေနေဆိုနေဒါပေမဲ့သူတို့ကဒေါသမဖြစ်ဘူးလားဖြစ်ပါရဲ့ဗျာဒေါသဖြစ်လိုက်သူတို့တွေးကုန်လို့ပြီးလားမြန်လားဖြစ်ပါရဲ့ဗျာလက်ချက်ကပြော့လားပြင်းလားဖြစ်ပါရဲ့ဗျာအဲ့ဒါဝိညာဉ်တည်ပွားရစိတ္တစမိဝါဆိုတာပါဠိလိုတကဲအမြင်ပဲစိတ္တစမိဝါအဲ့ဝိညာဉ်မှာပေါ်လာတဲ့စိတ္တစစစ်ကြောင့်ဝိညာဉ်တည်ပွားကာယဝိညာဉ်ဝိစုနဲ့ကာယကဝိစကံဉာဏ်နာလေ။အဲဒေါသဝိညာဉ်ကအိတ်တာမစ္စည်းအိတ်တာမစ္စည်းဆိုတာမစ္စည်းကဝိတုရတယ်။ဝိတုရကအောင်ငါတကငါထဲသူ့ကိုပို့တော့မှာကြည်ညိုပေါ်လာဆိုတာတာဝကမစ္စည်းရတယ်။ဘာမစ္စည်းရ?တာဝကမစ္စည်းရ။နောက်တော့သူ့ကိုတူတမ်းမဲ့လိုက်လာတာ။ဒီအာဂဏိပေါ်မှာလူပိတ်သွားမလား?လာပါမစ္စရိယဘာမစ္စရိယလဲဘာမစ္စရိယပြီးတော့သူကြောင်းမှာလာတဲတာကိုတိတ်မကြိုက်တဲ့ဟောအာဝတာမစ္စရိယဘာမစ္စရိယလဲဘာမစ္စရိယဟောမစ္စရိယကအများကြီးပေါ့ဗျာနော်အခုမှာဘုရောဖြစ်နေလို့ဒီကလာလာပါနဲ့ပတ်သက်တဲ့မစ္စရိယကိုတို့ချင်းမပြောချင်းနေရာထိုင်ပြီးကြောင်းဆောင်နဲ့ပတ်သက်တဲ့မစ္စရိယကိုတို့ချင်းမပြောချင်းအဲ့တော့တာဝကဝိတုကျေဆိုတဲ့တတိတာဝကတရားဓမ္မများကိုဋ္ဌကဓမ္မတွေကိုဋ္ဌတူများကိုကြည်ညိုသွားမှလေးစားသွားမှကိုမနာလိုမရှုစိတ်နိုင်တဲ့တာဝကမစ္စရိယအဲ့ဒီမစ္စရိယတွေကလာတယ်မေဒေါသတာဒေါသတာအဲ့ဒါဒေါသဣတ္တမစ္စရိယပုဂ္ဂိုလ်စင်တာတည်လို့အဘိဓမ္မာပါဠိတော်ကဒီပြတာအဲ့တော့ဒေါသကလည်းအဲ့ဒီအပြည့်မစ္စရိယကတခါလေကျောင်းပေါ်မှာဆိုတိုင်းတိုင်းတိုင်းနဲ့ဆိုချင်တယ်ပြင်းတာပေါ့ဗျာမနတာစီမတုတ်ထိန်တာဘာတိမှာတော်တော်ကြီးပါသူ့ဝင်ကဒေါသကကျန်းတန်းနေစေကြီးပကရေကဝစီကလည်းမပစ်လာကျန်းမှာပေါ့အဲ့ဒေါသစိတ်ကိုဒေါသစိတ်မှန်တိလိုက်လို့လားမတိလိုက်ဘူးဒီအမြဲစီကိုယ်တော်မြတ်ကြီးကဒေါသစိတ်တံဟာတံဒေါသစိတ်တံဒီမဇာနာတိဒေါသစိတ်လေးပေါ်လာရင်ဒေါသစိတ်ရဲ့နောက်ကနေပြီးတော့မှအော်ဒါဒေါသစိတ်လေးပါလားဒီလေးလေးပါအဲ့တော့ဒေါသစိတ်ကပေါ်ရင်ဘာမှပေါ်လဲအော်ဒေါသစိတ်လေးပါလားလို့တိတိတဲ့ဉာဏ်စိတ်ကဘာမှပေါ်လဲအော်ဒီမနောအိမ်တစ်ခုတည်းမှာဟဲ့လို့စိတ်နှစ်ခုပြိုင်ပေါ်ရုံပုံစံမရှိပါဘူးဧကံစိတ္တံတမာယုတံဧကံတဘာသောစိတ္တံစိတ္တံတမာယုတံတဌာနာတိ၌ကောင်းစွာဖြစ်ပေါ်၏ဌာနတစ်ခုမှာစိတ်နှစ်ခုပြိုင်ပေါ်ရုံထုံးစံရှိပါဘူးဒေါသစိတ်လေးဖြစ်နေတဲ့အချိန်မှာတိလက်ဉာဏ်စိတ်လေးရှိဘူးအဒေါသစိတ်ပါလားလို့တိလိုက်တဲ့အချိန်မှာလည်းပဲတိတဲ့ဉာဏ်စိတ်လေးပဲရှိတော့တယ်ဒေါသစိတ်လေးကရှိပါဘူးအဲ့တော့ရုပ်ရှင်ကြီးကလည်းအော်ဒေါသစိတ်ကြီးကိုရှိတော့ပါလားသူလူရှိပါမလားအော်ဒေါသစိတ်ကြီးကိုရှိတော့ပါလားဒေါသစိတ်ကိုတိလိုက်တာဒီအဖြစ်ကိုတိတာမလို့တပ္ပတာအမရှိတော့ပါလားလို့စိုးတဲ့ချက်ချလိုက်တာဒီအပြက်ကိုတိတာမလို့ဝိပဿနာအာရုံဝကြရတာတပ္ပတာနဲ့ဝိပဿနာဖြစ်နေဖြစ်ဆိုဒေါသလေးဖြစ်လာတော့ကဖြစ်တယ်အော်ဒါနဲ့ဒီလိုရှိတော့ပါလားတိလိုက်တာအပြက်ကိုတိလိုက်တာဘုရားပါတော့ဒီပါတယ်တမန်နဲ့ဒီပါတယ်ဖြစ်နေဖြစ်ရှင်းနော်အဲ့ဖြတ်စုပေါ်လာတာကဖြစ်ပါ
အတုံးလုံးရှိတာကတရားအဲ့မရှိတာကိုသူကသိတာဉာဏ်သာသိတာရှုနေပြင်းနော်ဘာသာစကားပြောတာအော်ဘာသာစကားမရှိတော့ဘူးမစ္စရိယစကားပြောတာအော်မစ္စရိယစကားမရှိတော့ဘူးမာနစကားပြောတာအော်မာနစကားမရှိတော့ဘူးမာနစကားအပြည့်ရှုနေတဲ့ငါချစ်တဲ့ကဘာသာစကားတိရဉ္စကအဲ့လိုတိရတဲ့တရားမလို့ကာယံကျန်တမ်းမှုဝစီကံကျန်တမ်းမှုတွေလာအောင်လားဘယ်အဲ့ဒီကာယံကဝစီကံကျန်တမ်းမှုမပြောရမနေနိုင်မဆိုရမနေနိုင်လက်တော့မပြရမနေနိုင်တာကဥပါဒ်ပါလေဥပါဒ်အဲ့ဒီဥပါဒ်ကဒီလိုမှဘာတွေညောက်တာလဲကာယံညောက်တာဥပါဒ်ကလည်းဘာတွေညောက်ကာယံညောက်ဒီမှာဥပါဒ်ကဖြစ်တော့ပါလို့ကာယံဟုတ်ပါရဲ့။အဲ့ဒါဥပါရဏဒီကံဒီညံ။ခန္ဓာဒီကံဒီညံလူညံမှာလားချမ်းသာ။ချမ်းသာပါဘူး။အဲ့ခန္ဓာငယ်လို့ကိုယ်တဏ္ဍာပေါ်လဲစက်ကြီးကိုရှုနိုင်တဲ့ပုဂ္ဂိုလ်ကဒီလိုချမ်းညံနဲ့ကာယတာဝစီကံလာအောင်မလား။ဥပါရဏနဲ့ချက်ကံနဲ့ချက်မှာဘာသစ္စာတွေ့လာလဲ။ဘာသစ္စာတွေ့လာ။ဘာသူရဲ့သစ္စာဆိုတဲ့ဘောမှချက်ဘောတောကပရိဒီဝဒုက္ခဒေါကနာတာတွေကားစရာလူသေးလား။လူပါဘူး။လူတော်ဘူးများ။အဲ့တော့ဘာလဲ။ဟုတ်ပါဘူး။အဲ့တော့တောင်းကပရိဒီပါလေညီအေးဆိုရင်လည်းညီအေးချမ်းသာတာကတခြားလားမိမ့်ပါ။မိမ့်ပါဘူး။မိမ့်မှာသစ္စာကဘာသစ္စာ။ဘုရားသစ္စာ။တစ်ချက်ကိုလေးချက်ပြ။ပေါ်လာတဲ့ဒေါသကဖြစ်တဲ့ရှုရဉ္စကဒေါသကဖြစ်တဲ့ကဘာသစ္စာ။ဘုရားသစ္စာ။တိရဉ္စကဘုရားသစ္စာ။ဒီတော့ဥပါဒကံနေတာဘုရားသစ္စာ။ဘုရားရဲ့ချွတ်ရခြင်းကတည်းကဘုရားသစ္စာ။ကျေးဇူးပါဘာပေါ်လာလဲလူစုရမယ်နော်ဒါမှယုတ်ကာယကံဝစီကံကျဉ်းကျဉ်းတန်းတန်းကြီးမပေါ်ပါအခုတော့ချိန်တန်ကာယကံဝစီကံကကျဉ်းတန်းလိုက်တာကျဉ်းတန်းလိုက်တဲ့ကာယကံဝစီကံကထိချောက်စရာကောင်းကတိုင်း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 စဉ်းစားအဲ့ဒါတခါလဲကိုကနအာဂါလူစရာလို့ဒီသူဘာပြောလဲဆိုတော့ဒီမဲ့ကိုတော့ကိုတော့ဘယ်ကလာမလဲမသိဘူးတခါကဆက်ဆက်စုစုခွာလာလို့ပေါ်လာပြီလို့ရောက်တာဒီမဲ့ကတော့တမီတော်တခါလူတဲ့ကတိနဲ့ကိုတော့အဲ့ညီမဲ့အစားညီကြီးပေါ်တုံလုံးနဲ့အိတ်တာကမှကိုတော့မြတ်အောင်နေဘယ်မှာတည်းပြန်မလာတာစော့ကားလိုက်တာကျန်ကျန်နဲ့နဲ့ပြီးတော့ချလိုက်တာဝင်ကအိတ်တာပစ္စည်းများကြီးစံဒီမဲ့ကတော့တတိယတစ်ခါသူလေတင်ငန်းကိုဝင်နေမယ်စာကိုရင်တုံးလုံးနေတာကမြောက်နေစစ်စာနမတ်စေးကြီးဒီမဲ့ဘောတတိယတစ်ခါသူလေစက်တာနဲ့ခေါင်းကြီးနေမယ်စာကိုရင်အုံမခွန်းနဲ့စက်လို့တာကမြောက်နေဒီမဲ့ဘောတတိယတစ်ခါသူလေစုံးကိုစားနေမယ်စာကိုယ်တော်မစင်စားတာမှာရကုန်ပြီလေချောစရာကောင်းလိုက်တာဟင်ပြစင်စားကိုတန်နာပေါ်လဲစေကိုစုနာကိုရခံစားချက်ကိုစားပေးတမဲ့ရဲ့အနေထားဘာမှန်းလဲဟိုတမဲ့အာဂါလူရဲ့ဒီလတ်တမန်ကြီးပညာနဲ့တော့မသိတာဘူးစစ်စမ်းအဲ့တော့ဒီကာယကံဝစီကံမနောကကြံကြံတန်တန်ကြီးဖြစ်သွားတာဘသူစိတ်ဘသူမရှိနိုင်ဘူးကိုယ်စိတ်ကိုယ်စံတာပါတတိယအမြဲတမ်းဒီခါကြဒါကြောင့်အရိယာဖြစ်ခြင်းနဲ့သောတာပန်တည်ခြင်းနဲ့ဆိုရင်ဘသူစိတ်ဘသူရှိပါကိုယ်စိတ်ကိုယ်စံပါအာအလေးချက်ဒီများလို့ဒီအလေးချက်များနေပြီးစိတ်ရဲ့ငြိမ်းချမ်းချမ်းသာမှုရနေပြီပဲအာဒါကိလေသာတို့မှာငြိမ်းတာကိုတနိဗ္ဗာန်လို့ခေါ်တာပဲကိုယ်စိတ်ကိုကိုယ်ရှုနာတော့ကတောကပြိတ္တဝတနိညောရေဒေါသဣတ္တမစ္စရိယဆိုတဲ့ကိလေသာတွေကိုငြိမ်းအောင်ရှုနိုင်ပဲဆိုရင်အဲ့ဒီကိလေသာငြိမ်းတဲ့သဘောကိုဘာခေါ်တာလဲနိဗ္ဗာန်အဲ့ကိလေသာငြိမ်းတဲ့သဘောကိုဘာခေါ်တာလဲနိဗ္ဗာန်ပါဗျာအလုံးဘောကြရဲ့နိဗ္ဗာန်ပါဗျာအဲ့ဒီမှာစေခြင်းလည်းလို့ဆက်တာဆက်ရတယ်လို့ရှင်မယားရင်တိခဏမောပါဗျာဟောအာဂါနုဆရာလေးရှင်မယားတိခဏမောပါဗျာဒီလိုကဒ
တကောင်ချင်းမှတ်တယ်တာနေပြတာပါခင်ဗျာမရဘူးဒါနဲ့ခုနကတကာကဘယ်လိုသမားနေပါလဲကြောင့်အဲ့ကြမှာကတိုင်းနေတော့ကြောက်တယ်ပါပြန်တဲ့တော့ဟိုတကိုင်းရတဲ့ကြောင်းနှောင်းကတန်းပြနေလေအဲမကူတော့ဘယ်လိုများဖြစ်တက်လုံးငါလေးစားခဲ့တယ်တဘာတဲ့ဒီကောင်းတာလေတဘာတဲ့ဒီကောင်းတာကောင်းတာလေတကယ်အစ်တာမစ္စတီးယားဆိုအတူတူမှတ်တယ်ညာညာချင်းချင်းဓမ္မတတိကဓမ္မတတိကအချင်းချင်းကုံတဲ့ကုံတဲ့အချင်းချင်းရွှေတဲ့ရွှေတဲ့အချင်းချင်းဟုတ်လားမှန်ပါဗျာနိုင်နိုင်ရေးနိုင်နိုင်ဓမ္မအချင်းချင်းပါတီပါတီအချင်းချင်းဧတမစ္စရာအတူတူမှန်။ဧတမစ္စရာသဘာဝလေ။အတူတူမှန်လား။ဘုံကြီးဘုံကြီးချင်းချင်းဖာတိလားဖာတိလားချင်းချင်း။ဒါနာမြတ်တာပဲ။ဒါဧတမစ္စရာပိတ်ချောက်ဆရာကောင်းတာ။ရွှေတွေကခြေတယ်ဘာဧတမစ္စရာဖြစ်ဘူးညာ။မှန်ပါဗျာ။ခြေတယ်ကလည်းအဲခြေနဲ့ခြေနဲ့ချင်းညာဖြစ်ပြီးသူ့သားကဘွားကျုပ်သားချင်းညာ။ဒါနာလေ။အမေလေအဲ့ဒါတောင်းစားအချင်းချင်းမအဲ့ဒါမစရတာ။အဲ့တော့မင်းနေမကြုံနဲ့ဒီနေရာမလာနဲ့။အဲလို့ရခွေခွေချင်းချင်းပါ။ဟုတ်မလား။မနေ့ဆောစီပစံဘုံတဘုံတွေ့တယ်အရင်တွေ့တဲ့ခွေရ။အဲ့ဒါမမအဲ့တော့မှတနေ။အဲ့တော့မိတာအဒီမစေဘောငါမစေဘော။ငါရင်တွေ့တာ။ငါပစ္စည်းနောက်တာခွေးတကောင်ကတကာလည်းဒီရည်ပြသွားမြေရွေးတယ်မန္နာမန္နာမင်းရောင်းလို့များမင်းဒီကုချက်မလာတဲ့ခွေးခွေးမစ္စရိယဗာမစ္စရိယခွေးမစ္စရိယအဲ့ဒီအိမ်မှာဒီခွေးတကောင်ရှိတယ်ဆိုလို့ရှိရင်တက္ကနာတောင်းရှိတယ်နောက်တာခွေးတကောင်ဘဝကြီးအဲ့ခုနည်းနည်းဒီမှာအေးလက်ရှိခွေးကထွားရင်ကိုက်တတ်တယ်ပါပြန်လဲပြန်ပြီးပဲပြန်နေတဲ့ညာလို့ရှာခနဲ့ပြန်ကြည့်ချင်းဆိုပေလို့တာပြလာလားအဲ့ဒါပြန်ကြည့်တော့ဘယ်လဲဟုတ်ပြန်ရှိတဲ့ပြန်ကြိုက်တတ်တယ်ဒါကြောင့်မို့တော့ဦးနဲ့ဟိုအကျော်မခံဘဲနဲ့ဒီကောင်ငါ့ရဲ့တာမန်ကိုထူးထူးတတ်လို့လိုက်တော့အဲ့ဒါပြန်မျိုးလို့ခေါ်တယ်ဘာမျိုးလို့ခေါ်လဲပြန်ကြတယ်ပြန်ကြတယ်အဲ့ဒါပြန်တယ်တော်တော့ပြန်ကြတယ်တော့ပြန်ပါမှမသိဘူးအဲ့ဒါပြန်ကြတာတော့အကုတ္တတာမနာလို့အစ်တာမစ္စတိတ်ညာပြန်ကြတာဟုတ်လားအဲအဲ့ဒီမှာတခါလေးပဲဟိုအပြောဆိုလို့မှာတိုင်းနေတယ်ပါတကွာဒီမှာအမှတခါရပ်စောင်းနေတဲ့စောင်းလေးကမှတောင်းမလိုက်တန်တော်ကရှင်မင်းမနေ့ကလို့ရှိရင်အရှင်မင်းနဲ့အာဂါနုစရာနပါလို့ပြုတော့အေးဆွမ်းလာကြပါဗျာအဲ့ဒီပြန်လာအေးကောင်းတော့မနေ့ကတော့ဘာလို့တော့မလဲဟိုထုံးတာတိုင်းတောင်းလိုက်ပါကျမတို့လည်းခောက်ပါဦးမြန်မာပြည်ကထုံးတာတိုင်းကရွာတလိထုံးတာတိုင်းမှန်ပါဗျာတောင်းလို့လည်းမလိုက်ဘူးလို့ရထုံးနေစွန့်ထားချက်ပြရကျမတို့တို့လည်းခောက်အဲ့ဒီကျောင်းကဟိုအဝါတိကကျောင်းတိုင်းပုံပြဘလောက်တညာလို့တိတ်ကုန်ပုံတိုင်းဟဲ့တို့တော့ကြောက်တော့ဒီအတ္တမစရိယာကြီးဟာတကားလည်းတပည့်များချလိုက်တယ်နှခေါင်းကမီးတော့တောက်လာပါဘာအဲ့တာမစ္စရာတတိဘုရားဘာနဲ့ဖြစ်ဘူးသလားဖြစ်ပါရဲ့ဗျာညဖြစ်ဘူးသလားဖြစ်ပါရဲ့ဗျာတကယ်ဘူးလားဟောတကယ်ဘူးလားကိုမွေးကားတဲ့အင်္ဂါခွင်းနဲ့ဘေးအင်္ဂါခွင်းနဲ့ခွင်းနဲ့တော့ပြန်ကြိုက်ဘယ်ခွင်းနိုင်ရဲ့ခွင်းခွင်းတော့ပြီးတော့ပြန်ရပါเออโอเคไกลตุตาตมิเนสระนะกุตาตมิเนสระนะบะดุตาตมิโกกုံลุถั่วเสียจิกุตาตมิตุตาตมิกုံลุถั่วเราบาเฮ็ดโหเอ้อล่ะเวตุเมียตาตมิกုံลุถั่วได้กะจะเราจำมาป้อตุละปาติเปบงบงเนี่ยปุ้ยได้เลยดิโหตัวบาโนปิดะงงตัวเว้ยด้วยกันสักคนนึงเอ๊ะแต่ไม่เสียละล่ะအမေဒေဒေဒေအချင်းချင်းမှလာတာလေအဲ့ဒါအမလေးဟုတ်ကဲ့ဇေယျမှာဂျပန်မှာပါကာမ
ပေးဦးမှာကြီးစားနောက်ဆုံးကုန်ပစ္စည်းတွေတော့ဒီပါရောက်မှာအဲ့တော့ဝင်ကြီးများသူများဖြစ်လာပြီပြုတ်ပြစ်လာဟုတ်အဲ့ဒါကိုဈေးအောင်မကောင်းပြန်လို့ရောက်ကောင်းမှမနိုင်ကောင်းမှမြေတချို့ကတင်းနေရတယ်နိုင်ငံတို့လို့စာလုံးထားတာတိုင်းဟာချတယ်မိုးတဆင်းနာကြည့်နော်ဟာအပ်တယ်ရောလဲတဲ့ကရောက်ကြတယ်ဗျာမမငုံမှာပေါ့ဟာပေါင်းပြီးမနေနေဟာတချို့မျိုးသမီးတွေကလည်းငိုတဲ့အခါရဲစက်မိုးတယ်နော်ဟာအဲ့တော့ဘွဲ့လို့ငိုတတ်တယ်တော့တချို့များဟာမလေးပေါ့ဒီလမ်းမကြီးပြပါလိမ့်တော့ကြွားကြည့်တော့ပေါင်းကြီးဟာဟိုဘာလဲမောင်းပါလဲပြုတ်တာမဟုတ်ဘူးရဲ့လမ်းမကြီးပြပါလိမ့်တော့တော့မှရွှေတော်ကြီးပြပါလိမ့်တော့ဘာဟုတ်ပွားလဲဘာရှိတော့ပါလဲကဲအဲ့ဒါမျိုးတခါမျိုးဘုလို့ပြည့်လို့တော့ရပြည့်လို့ဘုလို့ဆိုတာကဒီဘုလို့ဘဟုတိုင်းပြည့်လို့ကဒီပြည့်စက်ဘောကမောက်ပွဲမှာလည်းတက်ချောင်းနေအဲ့ဒါဘုလို့ခွေဘွားလေးဆိုတယ်အဲ့မှာဒီပြည့်စက်ဘောကမောက်ပွဲတင်နေတော့လဲဒီမှာညောင်လေးမှာပေါ်လာဘုလို့ပြည့်စက်ဘောကမောက်ပွဲပဲတက်ထားပါတော့အဲ့ဒီမှာလက်ွက်တွေကဟိုဒေါ်မန်ညဒီမိုင်းတယ်ဒေါ်မန်ညတခါကြီးကဥလမောင်းနဲ့ဒါပေမဲ့ဥလမောင်းကပြေရောတည်တဲ့အခါကျတော့ဒါရက်တယ်တော့ဘုလို့ချောင်းမှာတန်တယ်ဘုံပိတ်တန်တယ်ဆက်ခွန်မှာအဲ့တော့ဘုရားကိုရင်ဘွားကတော့အောင်ဆုံးမွေးငါဒီပုံပေးတော်မညံ့ဘူးလားဘုရားကလည်းသူရတဲ့သူတရားဆိုတာပေါ့ရိုးရင်းကိုဘူးဘုရားကဟမ်မလေးကုလားမကုလားမလေးတော်လာတဲ့တေရုပ်ဖုံးကြီးကစားလို့တော့ဘာလို့မလိုအောင်ပုံစားမယ်အချမ်းပဲထားလို့ပါလားပြန်မယ်အထုပ်ပြန်တော့ဒါနဲ့ဘုလို့ဆရာကြိုက်ဘူးစဉ်းစားနေတော့ပြောတယ်မညာမင်းရကြံတတိယလို့ငိုနေတော့ငါလို့ဆိုတော့ဖြစ်ဆိုတာပြန်တာညာတော့ဒီမှာလည်းဒီဇိုင်းတွေကတော့မညာလို့ပြောစမ်းအဲ့ဒီဇေနမာလည်းရှိတယ်။ဒါကတော့ဒကမာကြီးတရားဟောသူကအဲ့ဒီဇေနဲ့နေရတဲ့တော်လေးဖတ်ကမ္မံတော်များတော့တာမခန်ဒါတာမခန်လည်းပါတယ်။တာမခန်လို့မာလို့လည်းအမှပြန်ပေါင်းကြတာဟုတ်ဗျာ။ထားပါတော့အဲ့ဒီဇေနဲ့ပဲကဒကမာကြီးတရားရဲ့အမျိုးသားကအမှဟောရေမစေးကြောက်ပါလေမင်းရဲ့ကထာမှာသူပြီးတော့မှတေးရောတေးတဲ့ကတော့အကြောင်းကြားတော့ဇေနတရားကတော့ခါမဖတ်ကမ္မံလို့တော့မဟုတ်အဖို့တရားနဲ့ခါရဖကံတိုင်းပါအဲ့တော့မြကြီးကလည်းဖကံကိုကြတာဘုလို့မြကြီးကလည်းဖကံမရောက်ဆုံးလုံးခင်းစရာရှိတိုက်တိုက်ဆိုင်ဆိုင်ပဲအဲ့တော့တို့ရဲ့ကားကလုံးခင်းတဲ့လက်ဝင်တော့ဟောမသားတလောင်းကဖွဲ့တာအဲ့တော့ကအခန်းနဲ့ဘောမသားထုံးနေလက်လက်လာကားဆိုင်ရဲ့ရက်ပေါင်းတော့ကားအေးရခိုင်းတော့ကားကဘုံဒီမှာရက်ပြရတော့ပေါ့ဆွဲချိန်ကဝုန်းတော့ခေါင်းစင်းမှာဘာမပြောနေလဲအမလီတော့ချလိုက်တော့ချလိုက်တော့မဟုတ်တော့ဘာလို့ကြောင်းတော့ဘယ်လိုလဲကြာအောင်မင်းကခါလာပုတ်ထဲကိုလည်းခေါင်းကြီးကိုလည်းဟောင်းမလီမောင်ကြီးရဲ့ဘယ်လိုအားကိုတားခဲ့တာတော့တော့မရှိကြပါဘူးသူတို့နေရာမှာတော့နောက်ကိုနောက်ကိုဒုံကြီးနေမှတ်တာနောက်လူသားတကိုင်းနေမှတ်တာမတည်ခင်တယောက်ရှာနေတာတေမအချက်ကိုယ်စီသူရာကြည့်တယ်တော်မရှိကျမဘသူနဲ့နေရမှာဒုံးတော့ဘာမှမရတဲ့နေရာဒီမှာဦးသားကပေးခင်စဉ်းစားတာဦးပြီးတော့ဦးသားကအဲ့ဒီတော်မရှိကျမမနေနိုင်ဘူးဟာပြီးတော့မနေနိုင်တာတော့အောင်မင်းဟာမိမတန်ကြီးတာမဲ့တော့ရောက်ချင်တာကြီးတာမဲ့တော့ဖြစ်တယ်ဘာလို့ပြီးကြတဲ့နှစ်နှစ်သုံးနှစ်လောက်ကဒီမှာဝါခွင့်ကြီးဝါမင်းကြီးရာစံပေါ်နေတာအဲ့ဒါဟိုရုံးထဲမှာဒီခေါက်တာဦးဆိုင်ဆံပြလဲရှိပါတယ်အញ្ញိုင်းခေါက်ကလည်းဒီကုန်းလို့ရှိတယ်နော်နေ့လည်ဒီညားသူ့အမျိုးပြက်မှာနေရာစံပေါ်နေတာအသက်ကနေတာမဟုတ်တော့65ခုနှစ်လောက်ပြည့်နေပြီအိုးကြီးအဲ့ဒါ65လောက်ရှိတဲ့ချိန်မှာလားဒီလိုဝင်းလာတယ်မှာအဲ့ဒါသူ့အမျိုးသမီးကိုတိတ်ခေါ်လိုက်ခေါ်ခဲ့တာပြန်လဲပုံဖို့တရားခိုင်တဲ့အချိန်စောက်မာမြောင်ခဏလေးပါပြီးတော့မှာပါဒါညခွန်တုံးခွေတရားခံတော့ပါပြန်တော့အဆုံးချပြတာပေါ့ဟိုကအမျိုးသမီးရုံမနေရောက်လာဆ
နိုင်တော့မိဘတာကငါတော်ဆန်းစားဝင်ပြီးတော့ဘော်နန်တို့ရေပေါ်ကကိုရုပ်စီမှန်နေအောင်ပေါ်ဒီကောကောမီဒီလေးဆိုလူစက်ပြောင်းစီမှာလူစရာအသက်ကြီးအဆက်နီးတယ်ဆိုဟုတ်တယ်အသက်ကြီးအဆက်နဲပြီပဲဘယ်လိုပြောရမလဲတရားစကားငါရဲ့ဆိုရင်တော့မင်းပြန်လာပါတော့ကွာမင်းမရှိကြံမနေနဲ့တော့ตรงนี้ดีง่ายอ่ะว่ะเอ๊ะอลองดิค่ะผมมาเลยพี่ถ้าคนนี้พบผมแล้วงูล่ะตัวไม่ใช่จะมาตรงนี้อย่ามาแล้วบางแล้วอ้าวอยู่ได้อยู่หาผมสรุปเรียกมาอ้าวแล้วกองนี้เดียวกันขึ้นมาใหม่ใหม่เป็ดอ่ะครับทีนี้จะจับไปมาเลยปกกันแต่จะต้องมีนะตาตาหมูดิครับเก็บตรงเนี่ยเหรอตาเนี่ยพี่อ่ะไปแล้วพอเสร็จแล้วก็ทำไมเนี่ยนี่เองมันไม่ได้สาวน่ะมันมามาเสร็จแล้วก็ไปแล้วโหเนี่ยไอ้เนี่ยมาแล้วทําอะไรมาบ่โหเนี่ยงาตาตาหมูดาเลยอย่าใจไม่ย้อนนะงาเนี่ยထလာတော့ပေါ်ကလေး6កောင်ပေါ်ခါရှိလားတဲ့အဲ့နင်း2កောင်ပေးတယ်စန္ဒဒီနဲ့စန္ဒဒီလည်းပြုံးမယ်ရဲ့စန္ဒဒီနဲ့ဝန်2កောင်ပေးမယ်ငေါ့ရာဇာမျိုးပြောနေတာစန္ဒဒီကိုတည်းစန္ဒဒီနဲ့ဝန်2កောင်ဒီကိစ္စကြီးပဲနော်ဒီဘာကြီးဟာမင်းမတာမောင်းလို့ကမပြောချင်းစန္ဒဒီနဲ့ဝန်2កောင်ပေးပါတယ်ဒါနဲ့ခက်ခက်လို့ရောက်မတာအစ်စ်မတွေ့အဲ့ဒါမတာအစ်စ်နဲ့ပြရတာဟုတ်အဲ့ဒါကြိုးစားကြည့်တာကြိုးကဲတော့ဇာပီးတဲ့ခါကျပြန်ညာပြန်ညာတဲ့ခါကျတော့ဒီစဲနေမရောက်ခင်ဒီမှာသူ့ရွာ၃မိုင်ရောက်နေရဝင်ရတဲ့ခါကျတော့ဝင်မှာသူ့ရွာကိုရောက်ဖို့တမိုင်လောက်ကိုကြာတော့ရွာကိုရောက်ဖို့တမိုင်လောက်ကိုကြာတော့အဖို့ဖြစ်တဲ့တဲ့ငယ်ပဲကမဲနေဝတ်နဲ့ကောင်းတာမလို့ကျတော့ညဘာဖြစ်လာညကောင်းတာဘာဖြစ်လာနေစံနေလဲငါမလို့ကျတော့ဘာလို့ဘာဖြစ်လာนี่มันตาป้าตัวละกันด้วยอ่ะมันไม่ได้ตัวเองกายยกอีกโหแกตรงละบ้านนี่ก็อาจารย์เนี่ยตุนญาอาจารย์บดุอาจารย์กูเสื่อมซาโหเด้အမလေးညအကြောင်းများဆိုရင်လည်းအဲ့ဒါကပြန်မယ်ဆိုတာကမိုက်ဒီကမှမမြင်ဘူးပတ်တော့လည်းအခါမှာပဲဒီလိုရတယ်မဲ့ညအကြောင်းတော့မြတ်စွာဘုရားပြောတယ်နိဗ္ဗာန်လူချင်းကိုအကြောင်းကိုစိတ်ဝင်စားပါနိဗ္ဗာန်လူချင်းကိုအကြောင်းကိုစိတ်ဝင်စားပါအဲ့တော့ညအကြောင်းနဲ့စိတ်ဝင်စားရင်တော့ဒေဝရမှာပဲဗျာညအကြောင်းစိတ်ဝင်စားရင်ကိုအကြောင်းကိုစိတ်ဝင်စားရင်နိဗ္ဗာန်ညအကြောင်းစိတ်ဝင်စားရင်ကိုယ်ကြောင့်ကိုယ်စိတ်ဝင်စားရင်ကိုယ်တို့တော့ဘာမျက်နှာမှန်မှန်လိမ့်စမ်းကိုယ်ဘသူကြောင့်ကိုယ်စိတ်ဝင်စားဩဒါမျက်နှာမရအောင်လို့ဆိုဘုစင်းစားဟာညအကြောင်းမစိတ်ဝင်စားတာပဲဒါကြောင့်ဆရာကြီးကခင်ဗျားတွေးပြီးကိုယ်ကြောင့်ကိုယ်စိတ်စားမှာဗျခင်ဗျားကနေ့ကြတဲ့ဟာတွေဆောက်တွေးနေတယ်သူများကြောင့်ဒါရည်သူမျိုးစွိုင်းနေတယ်ဒါလည်းဆောက်တော့ကိုယ်တမတခါဒေါသတွေဖြစ်နေကြအဲ့ဒါကိုစရတယ်ကအခုတို့ပြီးမကြတာဗျာလို့ပြောလို့ဆိုရရတင်းတင်းကြပ်ကြပ်ကိုဆုံးမကုန်ဟောရတာပြတော့မူခဲ့အေးဒါကြောင့်မလို့အားလုံးပြပါဗျာဟိုမိုးရီဆိုလို့ရှိရင်ခါလေးကြံရံမမှန်အာလူလိမ့်ပြီးတော့သူများကလည်းဟိုသူတရားလေးနဲ့သူဘောလေးဒီလိုမရတာသူတရားတော့အေးရှင်ဟန်လက်ဆက်အောင်ကြပါဘူးသူအေးရှင်တရားလုံးလုံးနဲ့ရတာဘုရားကျေးဇူးပေးတာကြည်စမ်းနဲ့ကောင်းပါတယ်လေတီရာမခေါ်ရောက်ပြီမြေကြီးစမ်းကြပါချူချူပါကဲအဲ့လိုလုံးပြတာကဲပြေးကြတော့တယ်အဲ့ဒါလူလိုက်လို့ကိုယ်ကစစ်စစ်စမ်းနဲ့ဟမ်ကြည်စမ်းလေတီတို့အဲ့လိုတီလူလိုက်ဘုံလက်ကောင်မချဘူးနောက်တရားတောက်ဆောင်ကဲငိုရလဲနောက်တရားတောက်ဆောင်ကဲကဲဒါလောကကြီးလ
မမိုးပြန်လို့လည်းတစ်ခဲမိုးပြန်လို့လည်းတစ်ခဲဟမ်ဒါကြောင့်လူရဲ့အကြိုက်ဆက်ကလည်းမလိုက်တကရှိခဲ့ပါဘူးကြီးစွာရသည်ဆွမ်းမိုင်ပြီးရဲ့လူအကြိုက်နဲ့မလိုက်ဘူးတဲ့ဟုတ်ကဲ့လားဟုတ်ပါပါဘူးဒီအကြိုက်အကြိုက်တမျိုးစီရှိတာလေဗျာဟုတ်ကဲ့လားဘယ်လိုလုပ်သွားလို့မှဖြည့်ဆည်းလို့ရနိုင်တယ်လေဘယ်လိုလူပဲဖြစ်ဖြစ်ပါဒါအရာရာကိုရင်းစာတတ်ဖို့တော့မလုံလလို့သလားဟုတ်ပါပါဘူးဘုမာကြီးအိတ်တာလူစီရတယ်အရာရှင်များဟိုမရမြတ်ကြတဲ့အရှင်များနဲ့ပြီးတော့အာမလို့ဆရာတော်နဲ့ဒါပြီးတော့အောင်စတဲ့အရှင်များစဉ်းစားကြည့်တော့မော်ရဟေးရရရရရရတဲ့တိုင်းတော့အဲ့ဒါနဲ့ဒါတော့ခင်ဗျားစောစားပါဘူးမနဲ့ပြန်ပါဘူးဗျာအေးရနေတော့စောစားပဲနေတယ်အဲ့တော့လည်းပြန်ဆိုတော့အဲ့ဒါမှမကောင်းဘူး။ဘာလို့လဲပြန်ကြည့်ကြာ။အဲ့တော့စွန်းစားသွားရင်လည်းဘာတွေဖြစ်ကြမလဲ။ဘာတွေလုပ်ကြမလဲ။ဘာတွေပြောကြမလဲ။ဘာတွေဝင်ပါ냐မလဲ။ဘာတွေတိုက်ခိုက်ကြမလဲ။ဘာတွေဘယ်လောက်ဝင်ချွေးတွေခံကြရမလဲဆိုတာကိုတော့မနဲ့ပြန်မှပဲဆက်ထားတာ။ကြိုက်ကလေးတော့နိုင်စီသွားလို့ကြောက်ကြအောင်လို့ညာ။